အလုံးမဲမင်္ဂလာပါဗျာကျွန်တော်ကတော့ Nobel ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကငယ်ချင်းတို့ကို PUBG Mobile ရဲ့လက်ရှိ update version 2.1နဲ့အတူပြောင်းလဲသွားတဲ့ AKM Assault Rifle နဲ့ပတ်သက်ပြီးဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒီရဲ့ AKM နဲ့ပတ်သက်ပြီးမှလက်ရှိ update 2.1မှာကြီးမယ်ဆိုရင်ပြောင်းလဲမှုတချို့ကိုတွေးကြည့်ရမှာဖြစ်ပါတယ်ပြောင်းလဲမှုတွေကတော့တော်တော်လေးကိုအရေးကြီးတာပဲဖြစ်ပါတယ်ဗျာဒီမှာတကငယ်ချင်းတို့အနေနဲ့ AKM ဒီရဲ့ Assault Rifle လိုဂိုင်ဖြစ်လားမဂိုင်ဖြစ်ဘူးလားပေါ့ဗျာဒါနဲ့ပတ်သက်ပြီးမှကျေးဇူးပြုပြီး comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလိုပါတယ်ဗျာပြောင်းလဲမှုတွေကဘလို့ပြောင်းလဲမှုတွေလဲ ဗီဒီယိုလေးလေးစာဆုံးကြည့်ဖို့တိုက်တုံးလို့ပါတွေဗျာအိုကေဒါဆိုကျွန်တော်တို့ချိန်လေးမဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာအိုကေဒါဆိုကြပထမဦးဆုံးအနေနဲ့ AKM ကိုချိန်မယ်ဆိုရင်တော့ close range မှာကျွန်တော်တော်တော်လေးကိုကောင်းနေတဲ့တနက်ပဲဖြစ်ပါလိမ့်ဗျာအနည်းငယ်ကျွန်တော်ရန်သူနဲ့ပြစ်တဲ့အခါပေါ့ဗျာဒီတနက်မှာချိန်မယ်ဆိုရင်တော့လက်ရှိ update 2.1နဲ့အတူပေါ့ဗျာပြောင်းလဲမှုတစ်ချို့လုတ်ပေးလိုက်တာပဲဖြစ်ပါလိမ့်ဗျာဘလို့ပြောင်းလဲမှုတွေလည်းနံပါတ်တစ်တစ်ချက်ကိုချိန်မယ်ဆိုရင်တော့ဒီ AKM ရဲ့ damage ကိုကျွန်တော်တိုးပေးလိုက်တာပဲဖြစ်ပါလိမ့်ဗျာတကယ်ကျွန်တော်နဲ့ဒီ AKM နဲ့ရန်သူကိုပြစ်တယ်ဗျာရန်သူကိုချိစမ်းမယ်နေဆိုအမှ damage ကိုပေးလိုက်တာပဲဖြစ်ပါတယ်ဗျဒါပေမဲ့ damage ကိုကြည့်မယ်ဆိုရင်လည်းကြတော့ခေါင်းမှာထိရကျတော့ damage လာနောက်တစ်ခုက vest ပေါ့ဗျဒီကကြောင်ជីကာမှာထိရ damage လာနောက်တစ်ခုကလက်မှာထိတဲ့ damage လာဒီမှာကြည့်မယ်ဆိုရင်ခြေတော့မှာထိတဲ့ damage လာပေါ့ဗျအဲ့လိုပုံစံ damage တွေကျတော့ထိတဲ့နေရာတနေရာနဲ့တနေရာလဲကြတော့မတူပါဘူးဗျဒီမှာကြည့်မယ်ဆိုရင် damage ကိုကျတော့နေရာမှာသွားတိုးလိုက်လဲဆိုတော့ဒီကကျတော့လက်ဖဝါးပြိုရမယ်လို့ထင်ပါတယ်ဗျကျွန်တော်တကယ်လို့ဒီမှာဖော်ပြပြပေးလိုက်ပါမယ်ဒီကလက်ဖဝါးနဲ့နောက်တစ်ခုကအောက်ကခြေတော့ပေါ့ဗျခြေတော့မှာချိန်မယ်ဆိုရင်လည်းပေါင်တွေနောက်တစ်ခုကခြေထုံးတွေမဟုတ်ပါဘူးအောက်ဆုံးကပေါ့ဗျဒီကခြေဖဝါးပေါ့ဗျသူ့ရဲ့ damage ကိုကျတော့တိုးလိုက်တာပဲဖြစ်ပါတယ် တဏီယာတူးတာပေါ့ဗျာဒီမှာချိန်မယ်ဆိုရင်ဒီနေရာတွေကိုတကယ်ကျွန်တော်နေအချီစမ်းမှန်းနေဆိုရင်အရင်ကထက်တိပေါ့ဗျာ damage ကျွန်တော်တူးထားတာကိုတွေးမိရမှာပဲဖြစ်ပါတယ်အများကြီးတူးတာမှရှိပါပုံမှန်ပေါ့ဗျာနည်းနည်းကျတူးထားတာကိုတွေးမိရမှာဖြစ်ပါတယ်နောက်တဏီယာတော့ဒီကကျတော့လက်မောင်းနဲ့ပေါ့ဗျာဒီကချောက်ပဲဖြစ်ပါတယ်ဗျာကျွန်တော်တကယ်ကျွန်တော်ဒီမှာဖောပြပေးလိုက်ပါမယ်ဒီနေရာ damage ကိုချိန်မယ်ဆိုရင်လည်းတူးထားတာပဲဖြစ်ပါလိမ့်ဗျာနောက်ဆုံးတကယ်ကျွန်တော်နေရာဒီက AKM တွေးမှရန်သူကိုပြစ်တဲ့အခါ headshot တွေပါတယ်မပစ်နိုင်ဘူးဆိုရင်တော့မှာပေါ့ဗျာအရင် update ထက်တိဆိုင်တကယ်ကျွန်တော်နေရာကျွန်တော်အခုဖောပြပေးလိုက်တဲ့နေရာတွေမှာပြစ်တယ်ဆိုရင် damage ပ ပေါ့ဗျာမြင်မြန်ကျွန်တော်နော့ခေါက်ဖြစ်နိုင်မှာပဲဖြစ်ပါလေဗျာဒီမှာကြောကြည့်မယ်ဆိုရင် headshot ပြင်နိုင်တော့အကောင်းဆုံးပဲဖြစ်ပါတယ်ဒါမှမဟုတ်အနေထားပုံမူတည်ပြီးမှပေါ့ဗျာလုံးဝကြောပေး player တွေမှကြော headshot ပြင်နိုင်တာမျိုးလုံးဝတရာမှာတရာကြော headshot ပြင်နိုင်တာမျိုးတော့မရှိပါဘူးဗျနောက်ဆုံးတကယ်ကျင်းတော့အနေနဲ့ကျွန်တော် honor ဖော်ပြပေးရတဲ့နေရာတွေမှာထည့်ရယ်ဆိုရင်အရင်လုံးကထက်တိဆိုင်ရင်ပေါ့ဗျာဒီ update မှာအနေအားကြောပူပြီး damage ရှာရှိမှာဖြစ်ပါတယ်ရန်သူကအလွယ်တကူပေါ့ဗျာပူပြီး knock out ဖြစ်နိုင်တာပဲဖြစ်ပါလေဗျာဒီကကြော damage နဲ့ပတ်သက်ပြီးမှပြောင်းလဲမှုတစ်ခုကိုတွေးမြင်ရမှာဖြစ်ပါတယ်နောက်ဆုံးကြောကောင်းနေရာတွေပြည့်တဲ့ chest တွေနေရာတွေပြည့်တယ်ဆိုရင်တော့အရင်အတိုင်းပဲဖြစ်ပါတယ် damage इसका जो टूर आम्यूरो मशीब आओ बिया। ओके दरसो जो नाटक होची में सुनाती है एकीएम ये पोया एमएसएस को जो नने टूटा पीड़ा भेज पा रही बिया। एमएसएस न पता बिमात नहीं जिनो मत्ती यूज़ में बाले पोया रिया एमएसएस सुरा बाले ब्लॉग लोलो रिया जो एमएसएस को पुहिते ना पे तीन लांड ठने पता ပါတဲ့၁0ရာခိုင်နှုန်းပဲကျွန်တော်တူးထားတာဖြစ်ပါသေးဗျာဒါလည်းကျွန်တော် aim assist ဖွင့်ထားတဲ့ငယ်ချင်းတွေအတွက်အရေးပါတာဖြစ်ပါတယ် aim assist space ဆော့တယ်ဆိုရင်တော့ဒီကောင်ကကျွန်တော်အရေးမပါပါဘူးဗျာနောက်တစ်ခုကျွန်တော် requirement နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ရှော့ထားတာမရှိပါဘူးခါတိုင်းလိုပဲဒီရဲ့ AKM ကခါမှာဖြစ်ပါတယ်ဒါပေမဲ့ aim assist ကိုဖွင့်ရနည်းနည်းလေးကျွန်တော်တူးထားပြီတော့အင်းနဲ့မတိမတာပါဗျာတနတ်ကကျွန်တော်မခါတဲ့ပုံစံတော့တွေးမိရမှာဖြစ်ပါတယ်ဒါပေမဲ့ဒါကလုံးဝမတိမတာပဲဖြစ်ပါတယ်ဗျာ၁0ရာခိုင်နှုန်းဆိုတော့ပုံမှန်အတိုင်းကျွန်တော် requirement လာပြောလို့ရပါတယ်ပြောင်းလဲမှုမျိုးတော့တွေးမိရတာမျိုးမရှိပါဘူးဗျာနောက်တစ်ခုကျွန်တော် AKM နဲ့ပတ်သက်ပြီးမှပြောင်းလဲမှုရှိမ ကျွန်တော်ဒီရဲ့ bullet speed ပေါ့ဗျာជីထွတ်တော့ပေါ့ဗျာနောက်ဆုံးတကယ်ရှင်းတော့ရေ AKM နဲ့အဝေးမှရှိတဲ့ရန်သူကိုပြည့်တဲဆိုရင်ခါတိုင်းချက်အရအထိမရောက်ဘူးဆိုရင်9ရာဂိုင်နှုန်းလောက်ပေါ့ဗျာဒီရဲ့ဆိုတော့ bullet speed ကိုတူထားပြည်တာဖြစ်ပါတယ်9ရာဂိုင်နှုန်းလောက်ဆိုတော့နည်းနည်းပိုပြီးမှအဝေးရောက်တာကိုတွေးမိရမှာပဲဖြစ်ပါလိမ့်ဗျာဒါောက်ချိန်မဲ့ဆိုရင်လည်းမတိမတချောပြောင်းလဲမှုပဲဖြစ်ပါလိမ့်ဗျာအဓိကပြောင်းလဲမှုကိုချိန်မဲ့ဆိုတော့ AKM နဲ့ပတ်သက်ပြီးမှကျွန်တော်ခုနပြောတဲ့နေရာတွေမှာပေါ့ဗျာ damage တူထားပြည်တာဖြစ်ပါတယ်ဒါကြောင့်တကယ်ရှင်းတော့နေတဲ့လက်ရှိအချိန်မှာပေါ့ဗျာ AKM ကင်ကြီးကြီးပါ AKM နဲ့ပြည့်ကြီးကြီးပါအရင်အတိုင်းချော close range မှာ ကျမှာဖြစ်ပါတယ်နောက်ဆိုကြလောင်ရေ့မှာကြီးမြဲဆိုရင်တော့တော်တော်လေးကိုကြောင်းတာပဲဖြစ်ပါတယ်ဗျာဒါပေမဲ့ PUBG Mobile ဘက်ကနေဒီရက် damage နဲ့ပတ်သက်ပြီးမှာကျွန်တော်လာမဲ့ update မှာ short ချမလားဒါမှမဟုတ်ကြိုဒီ टाइम ပဲຖ້າမလားဆိုတော့ကျွန်တော်စောင့်ကြည့်ရမှာပဲဖြစ်ပါတယ်ဗျာဒီလိုမှာတကယ်ချင်းတော့နေ AKM ကင်ဖြစ်လာမကင်ဖြစ်ဘူးလားဗောက်ဆောင်ကင်ဖြစ်လဲပေါ့ဗျာဒါနေပတ်သက်ပြီးမှာကျွန်တော် comment မှာပို့ပြပေးတော့ဘူးမမိပါနိုင်လို့ကျွန်တော်ပြောလို့ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီဗီဒီယိုလေးရတော့ ਦਿ လောက်ပါ၏ဗျာတကယ်ချင်းအားလုံးအနည်းဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လဲကျွန်တော်မျှော်လင့်ပါတယ်ဗျာခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးနဲ့ကျွန်တော်ထူးပင်ကျေး